ရှက်ပြေပြောတဲ့အကြောင်းတော့မရှိဘူးပါဘာလို့ရှက်ပြေပြောတဲ့အကြောင်းရှိကျွန်တော်အဆင့်နဲ့ကျွန်တော်အဆင့်နဲ့ဘာမှရှက်ပြေပြောတဲ့အကြောင်းမရှိတာရှင်းရှင်းလေးနော်ပျော်မဲ့သူတွေများပါသလိုဘယ်တော့စိတ်မပူနဲ့ဘယ်တော့မှလင်းမကြဘူးခင်ဗျားတို့မုန်းနေဆိုခင်ဗျားတို့မကြိုက်ဘူးဆိုတဲ့သူကကျွန်တော်အမြဲတမ်းထိတ်ဆုံးပါပဲရှိတယ်ထိတ်ဆုံးပါပဲရှိတယ်ကျွန်တော်ထိတ်ဆုံးပါပဲရှိနေတဲ့သူဖြစ်သလားခင်ဗျားတို့ hater ကိုနဲ့ hater တွေအတွက်ကျွန်တော်ထိတ်ဆုံးပါပဲရှိတယ်လဲကြသွားမယ်လို့ဆူတောင်းကျင်တဲ့သူတွေစိတ်မပူနဲ့ကျွန်တော်ဘယ်တော့မှလဲမကြကျွန်တော်ထိတ်ဆုံးပါပဲရှိတယ်လူတိုင်းကတော့ကိုယ်ပြောရင်မကြိုက်ကြဘူးကိုယ်ပြောတဲ့ခါလူများကိုပြောနေအချင်းပြုံးတာကျွန်တော်လူမျိုးတွေဖြစ်တာကျွန်တော်ကရှင်းတာပေါ့လူများကိုပြောတဲ့ခါကျရင်ဟူလူကိုငါတို့မိုးချုံမီချိုဆဲလိုက်ရမယ်ဟူလူကိုငါတို့မိုးချုံမီချိုပြောလိုက်ရမယ်လူမိုးချုံမီချိုပြောလိုက်ပြုံးကဲဒီလိုလေးရှုပ်လိုက်မှအာဆနယ်ပြီးသားပါအဲ့လိုလေရှုံးဝဲလေးတွေ့မှအာဆနယ်ပြီးသားမှာဗောနိုင်သွားလို့ပဲရမှာရှုံးဝဲလေးတွေ့လိုက်မှအမှရှုံးဝဲလေးတွေ့လိုက်မှနေလို့ထိုင်လို့ကောင်းသွားတာလေကျွန်တော်ပြောပြမယ်ခမ ्या တို့အရေးတကျလုံးနေလို့ရှိရင်ကျွန်တော် live တောင်တက်မလာဘူးခမ ्या အဲ့လိုကြီးကောင်းနေမရှိဘူးဗျာရှုံးနိုင်ကျွန်တော်တို့က AC ပဲရှုံးနိုင် AC ပဲဒါကျွန်တော်ကိုချစ်တဲ့ပေးတဲ့အတွက်ကျွန်တော်တက်လာတာခမ ्या တို့အတွက်တက်လာတာမဟုတ်ဘူးအာရေးပါဆိုမှအရှုံးလေးတော့ရှိဖို့မှာပေါ့မဟုတ်ဒါစောစီးပြီးွားတာကောင်းတယ်စောစီးပြီးွားနောက်ပိုင်းကျမှဆိုရင်ဘယ်လိုပြောမလဲယာစီပိတ်ကနေကြမှာတိုင်ပတ်နေမယ်ဘာမှမလုပ်တာဒီမှာနိုင်မယ်ထင်တဲ့သေးလည်းမနိုင်ဘူးမနိုင်မယ်ထင်တဲ့လည်းမနိုင်ဘူးဆိုတော့ဒါကတော့အခုဒါအဓိကတော့မဟုတ်ပါဘူးဒါကျွန်တော်မနေ့က one expect ကကျွန်တော်တို့ bonus လေးပေးတာပေါ့လေ bonus ပေးတဲ့ဒါ bonus အကြောင်းလေးတွေကျွန်တော်ပြောချင်လို့ပေါ့လေဆိုတော့ Manchester United ကဒါပထမပွဲမှာ2 goal စီတည်ကြတယ်2 goal ပြည့်ရှုံးပြီးတော့မှဒါ2 goal စီတည်ကြတယ်အာဆနယ်ကတော့အိမ်ပွဲမှာထပ်ပြီးရှုံးသွားတယ်ဆိုတော့ဒါမနေ့ကကျွန်တော်တို့ Aston Villa နဲ့ West Hamကကျွန်တော်တို့ဒုက္ခပေးတဲ့ပုံစံတိုင်းဒီနေ့လည်းပုံစံတူပဲ West Ham က Aston Villa နဲ့ Arsenal ကိုထပ်ပြီးဒုက္ခပေးတယ်ဆိုတော့ထုံးစံပဲပေါ့လေဒါထုံးစံပဲဆိုတော့ဘောလုံးပွဲကနိုင်မယ်ရှုံးမယ်ချန်ပီယံဖြစ်ချင်ဖြစ်မယ်မဖြစ်ချင်မဖြစ်ဘူးဒါကတော့ဥစားပဲကံပဲမတက်နိုင်ဘူးဆိုတော့ကိုအားပေးစရာရှိတာကိုစအားပေးရမှာပဲဆိုတော့ကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပေးတဲ့အားလုံးအထူးပဲကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်တို့အခုဒီ season ကိုအဓိကပံ့ပိုးကူညီပေးတာ one expert ဖြစ်ပါတယ် one expert မှာ account ဖွင့်ချင်တဲ့သူတွေအားလုံး UKM ဆိုတဲ့ promo code ကိုသုံးနေပါတယ်ဆိုတော့ကျွန်တော်မနေ့ကတော့ကျွန်တော်တို့ဒါအထူးစုပေါက်တဲ့သူတွေလည်းရှိတာပေါ့လေမနေ့ကအထူးစုပေါက်တဲ့သူတွေလည်းရှိတယ်ဆိုတော့ဒီနေ့ထူးကြတယ်နော်အိမ်ဝင်တပွဲမှမနိုင်သွားဘူးတက်လားထူးခြားအိမ်ဝင်တပွဲမှမနိုင်သွားဘူးဒီနေ့ဒီထူးခြားအိမ်ဝင်တပွဲမှမနိုင်သွားဘူးเนาะကျွန်တော်တို့ခုပွဲရလက်လေးတွေကျွန်တော်ထပ်ပြီးကြည့်အောင်ခုနပွဲရလက်လေးတွေကဒါမနေ့ကတည်းက Leicester City ကို Brentford က4 goal ပြတ်နဲ့နိုင်တယ်အဝေးကွင်းမှာနိုင်တယ်ဒါ Manchester United နဲ့ Everton နဲ့2-2တေးကြတယ်အိမ်ကွင်းမနိုင်သွားဘူး Arsenal ကို West Ham ကအဝေးကွင်းနိုင်သွားတယ်နောက်တစ်ခါဘုံမောက်ကို Wolves ကအဝေးကွင်းနိုင်သွားတယ် Fulham ကို Crystal Palace ကအဝေးကွင်းနိုင်သွားတယ် Ipswich Town ကို Spurs ကအဝေးကွင်းနိုင်သွားတယ်ပြီးတော့ Southampton ကို Brighton ကအဝေးကွင်းအကုန်အဝေးကွင်းနိုင်သွားတာနော်အဝေးကွင်းနေနိုင်သွားတာဆိုတော့အခု Chelsea ဘက်တော့နည်းနည်း danger ဖြစ်သွားတယ်ဗျ Aston Villa အိမ်ကွင်းဗျ
ချက်စီကအဝေးကွင်းချက်စီကအဝေးကွင်းချက်စီကအဝေးကွင်းဆိုနည်းနည်းတော့သတိထားရမယ်ချက်စီကဒါချက်စီကလုံးဝသတိထားရမယ်ချက်စီကဒါဒီနေ့ပွဲတော့ရှင်းတယ်ဗျာအာဆနယ်ကဘာမှ too less ပဲသွားမရှိတဲ့ကြားပဲဒါပဲဒါကတော့သွားမရှိတဲ့ကြားပဲဒါရှုံးပါပဲဒါဒီလိုပွဲမျိုးရှုံးတဲ့အတွက်ကျွန်တော်အဲ့လောက်ကြီးစိတ်ကိုမပြတ်ဘူးဘာလို့စိတ်မပြတ်လဲဆိုတော့ဟိုကတော့ဟိုမှာအာဆွန်ဗီလာနဲ့ပွဲကြတော့နှမျိုးကိုကောင်းတယ်ဗျာကိုကအတကုံတိုက်နေတယ်ခြေသွန်းလဲအသာစီးရတယ်တေချာကစားနိုင်နေမှတေကျသွားတာဒါပေမဲ့ဒီပွဲကလုံးဝ Western game plan က spot on ဝင်လာတယ် defensive နှစ် line ထားတယ်အဲ့ထက်မှဂိုးသမားဟိုဘယ်လိုပြောမလဲအာရီယိုလာကိုလုံးဝ test မလုပ်သွားဘူးအဲ့ဒါသူတို့တော်တော်လေးကောင်းသွားတဲ့အချက်ပဲဆိုဒီနေ့ပွဲကတော့ရှင်းရှင်းလေးပဲ2 flat ပဲလုံးဝဘာဖြစ်လဲဆွဲမရှိဘူးဆုံးသက်မှာဆွဲမရှိဘူးဒါကတော့မတက်နိုင်ဘူးဒါကိုယ့်တက်ပိုကောင်းတဲ့တင်နိုင်သွားတာပဲဒါကိုယ့်တက်ပိုကောင်းတဲ့တင်နိုင်သွားလို့ကျွန်တော်ဘာမှမူရီတာပွားစရာအကြောင်းမရှိဘူးမုံတီးတာလည်းအကြောင်းမရှိဘူးကိုယ့်တက်ပိုကောင်းတဲ့တင်နိုင်သွားမယ်နိုင်သွားဒါပဲဒါပေမဲ့ဒီပွဲနဲ့ပတ်သက်လို့ဒါအထက်ထားတစ်ခုပဲလို့တယ်ဘာလဲဆိုတော့ဒီပွဲဟာဘယ်လောက်အရေးပါလဲဆိုတဲ့အချက်ကိုသူတို့သိတယ်လားဒီပွဲဟာဘယ်လောက်ထိအရေးပါလဲဆိုတဲ့အချက်ဒါအာဆွန်ဗီလာနဲ့အေဗာတန်ကကိုယ့်ကို wide open position ဖြစ်အောင်လုပ်ပေးလိုက်တဲ့အချိန်မှာဒီပွဲဟာကိုယ့်ရဲ့အရေးပါမှုပဲဒါပေမဲ့ကစားသမားတွေကို motivation မလုပ်ပေးနိုင်ဘူးဒါရှင်းရှင်းလေးပဲ over the line မဖြစ်ဘူးဗျာဒါရှင်းရှင်းလေးပဲအဲ့ဒါကအဓိကပြဿနာပဲကျွန်တော်အဲ့လောက်ကြီးကောင်းမရှိဘူးဘာလို့ဆိုတော့ဒီနေ့ပွဲရှုံးပွဲတစ်ပွဲအတွက်ကိုကျွန်တော်အဲ့လောက်ကြီးကောင်းလည်းမရှိဘူးရှုံးမဲ့နိုင်မယ်ဒီချိန်မှာမရှုံးရင်တစ်ချိန်ချင်းမှာရှုံးပါပဲဘာလို့ဆိုတော့ဒီအသင်းကကျွန်တော်တို့ Leicester City နဲ့တောင်မှအသေးလဲကန်ခဲ့ရတဲ့အတွက်ကြောင့်ကျွန်တော်တို့ကနည်းနည်းလေးတော့မျောလင်းလိုက်တာပေါ့လေ။အော်โอเคငါတို့တခုခုများမျောလင်းလို့ရမလားဆိုတော့ဒါပေမဲ့တကယ်လည်းမရဘူး။အရေးသွေးกว่าတယ်။ quality ကောင်းတဲ့အသင်းရောက်လာလေအခြေအနေပိုဆိုးလာတယ်ဒါပဲ။ simple ပဲ Manchester United ဆိုရင်လေပထမပိုင်းတော်တော်လေး struggle ဖြစ်တယ်။ရုန်းကန်ရတယ် struggle ဖြစ်တယ်။ရုန်းကန်ရတယ် struggle ဖြစ်တယ်။ဒါပေမဲ့ဘယ်လိုပြောမလဲဆိုတော့ Everton ရဲ့ခံစစ်ကိုနည်းနည်းလေးပြောင်းလိုက်တဲ့အချိန်မှာသူတို့ penalty free kick ရသွားတယ် Bruno Fernandes သွင်းတာတော်တော်လေးကောင်းတယ်။အဲ့မှာ Ugarte သွင်းတဲ့လုံးကရေသွေးရှိတယ်။ဒါအဆုံးသက်မှာဒါဘယ်လိုပြောမလဲဒါတူတူတေးကြတယ်ဒါသူတို့အတွက်လည်းအမှန်တိုင်းပြောရင်တော့ခက်ခက်ခဲကစားခဲ့ရတယ်ဒါဘယ်လိုပြောမလဲတော်တော်လေးတော့အဲ့ပွဲရလည်းအမှန်တိုင်းပြောတော့ပွဲကသူတင်ကိုယ်တွေအကျိတ်နေပဲဒါပေမဲ့ Everton ပူကောင်းတဲ့အသင်းဒါပေမဲ့ Man United ကဘယ်လိုပြောမလဲအမှတ်ရအောင်ယူသွားတယ် Arsenal ကတော့ထုံးစံတိုင်း West Ham ကအမှန်တိုင်းပြောရင်တော့ West Ham တော့အဆူမီလာတော့ Arsenal ဆိုအမြဲတမ်းအမဲဖြစ်တဲ့အသင်းတွေပဲဒီသင်းတွေကကိုယ်နဲ့တွေ့ရင်အမြဲတမ်းကောင်းတယ်အဓိကဟိုနောက်တစ်ခုကကိုယ်ကစားသမားတွေမပါနဲ့တာလည်းပါတယ်ဗျာဥပမာ Mike Lewis Kelly ဆိုရင်ကြည့်လိုက်ဘောလုံးလို့ဆိုခူဒုစ်ကသူနည်းနည်းလေး pressure ပေးလိုက်ချိန်မှာသူဟန်ချက်ပြတ်သွားတဲ့အချိန်မှာဟိုဘယ်လိုပြောမလဲဆိုတော့သူ့အနေနဲ့နည်းနည်းလေးတော့ပြန်ပြီးတော့သတိထားတဲ့နည်းနည်းလေးတော့ပြန်ပြီးသတိထားတဲ့ဒါပေမဲ့သူစိုးရိမ်ပြီးတော့အရန်ကြီးကိုသူစိုးရိမ်ပြီးတော့ဒါဝုန်းနဲ့သူပြန်ပြီး pressure သွားပေးလိုက်တဲ့အချိန်မှာအဆုံးသတ်မှာဖြစ်တယ်ဒါဘယ်လိုပြောမလဲဒီထောက်ခံရပြီးဖြစ်သွားတယ်ဆိုတော့ဘာမှမထူအဆုံးသတ်မှာဖြစ်လဲသူထုတ်ခံလိုက်ရတယ်ဆိုတော့ဒါကကျွန်တော်တို့ part of the story ပဲဒါ part of the story ပဲဒါအမှန်တမ်းပြောရင်တော့ part of the story ပဲဒါဒီနေ့ပွဲရှုံးပွဲအတွက်တော့ကျွန်တော်တို့ဘာမှတော့သိပြောစရာတော့မရှိဘူးဘာလို့ရှုံးတာပဲဟုတ်တယ် Mike Scully ကဒါဘယ်လိုပြောမလဲ Mike Lewis Kelly ရဲ့အခြေအနေကဘယ်လိုဖြစ်လဲဆိုတော့ဟို तू ကဟို quality player လေးပဲဒါပေမဲ့နည်းနည်းလေးတော့ဘယ်လိုပြောမလဲ rush ဖြစ်တာပေါ့ဗျာသူအတွေ့အကြုံနဲ့ဒါဘာဖြစ်လဲဒါသင်ခန်းစာပဲဗျာသင်ခန်းစာပဲဆိုတော့ကျွန်တော်တို့ရှင်းရှင်းလေးရှုံးပွဲတစ်ပွဲနောက်မှာတော့ဒါပြက်ရည်ပြူခံရတာတွေဝေဖန်ခံရတာတွေပြစ်တင်တော့ရှိပါပဲဒါကတော့ဘလုံးပွဲတစ်ပွဲမှာနိုင်ရှုံးဆိုရှိပါပဲအဲ့ဒီကြောင့်ကျွန်တော်တို့ကရှုံးပွဲနဲ့ပတ်သက်လို့ဒီကစားမအောင်ဆဲရမယ်ဟိုလူကိုဆဲရမယ်ဒီလူကိုဆဲရမယ်ဆိုတော့မရှိဘူး okay ငါတို့ဒီပွဲရှုံးသွားပြီပြီးသွားပြီ okay let's move on ပြီးပြီနောက်ပွဲဖလားရသည်ဖြစ်များပြီအသင်း progress ရှိတယ် okay တစ်ချိန်ချိန်မှာတော့တစ်ချိန်ချိန်ရောက်လာအောင်ပါပဲဒါပေမဲ့အခုလောလောဆယ်နေထားတော့ဒီနေ့ပွဲကတော့ဒါရှင်းရှင်းလေးလုံးဝကိုအခြေအနေမကောင်းဘူးဒါကတော့ဒါအမှန်တရားပဲဒါကိုထက်ပိုကောင်းအောင်အကောင်းဆုံးကစားသွားနိုင်တဲ့အတွက်ဒါရှင်းရှင်းလေးပဲဒီပွဲက West Ham ထိုက်တန်နဲ့ Arsenal ဘာမှမထိုက်တန်ဘူးဒါလောကရန်ရဲ့ပုံမှန်ပြကွက်ပေါ့လေဟုတ်တယ်ချက်စီပွဲရောဘယ်လိုမြင်လဲချက်စီအခြေအနေကောင်းပါမလားအခုဒီနေ့ဒိုင်းနေကုန်ကြိတ်တာပဲဒီနေ့မှဒိုင်းနေမကြိတ်ဘူးဘူးမှမကြိတ်တော့ဘူးဒိုင်းနေအကုန်ကြိတ်တာเนาะဒီနေ့ချက်စီက
Chelsea ကအခုလောလောဆယ်မှာဒဲပေါက်တာနော်ဒဲဒီတိုင်းဆိုရင်အဆွန်ဗီလာအိမ်ကွင်းနေပြီပဲအဝေးကွင်းနေပြီပဲတိုင်ပြတ်သွားတာဟုတ်တယ် Rice ကဒီနေ့တော်တော်လေးညံ့တယ်ဒါမိုဟမက်ခူဒုစ်ကတော်တော်လေးကောင်းတယ်ဗျာမိုဟမက်ခူဒုစ်ကတော့ဒါဝယ်ခြင်းစရာလေးပဲသူ့ရဲ့2အားရုံအားသူလှုပ်သွားတဲ့အခြေအနေတွေအားလုံးကတော်တော်လေးကောင်းတယ်ဒီနေ့တော့တော်တော်လေးကျေနပ်စရာပဲခူဒုစ်ကစားတာကောင်းတယ်ဗျာဒါမဲ့ဒီနေ့ပွဲရှုံးနိုင်တယ်မှာမမီတော့ဘူးဘလို့မှမဖြစ်နိုင်တော့ဘူးလေဒါကတော့ရှင်းရှင်းလေးပဲဝက်ဆန်ကိုထက်ပိုကောင်းကစားနိုင်တယ်ဝက်ဆန်ရဲ့ game plan ကောင်းတယ်ဒါပဲရှင်းရှင်းလေးပဲရှုံးပွဲတဲ့ excuse မရှိဘူးဗျာ okay ရှုံးတယ်ငါတို့ညံ့လို့ရှုံးတယ် that's it ဒါပြီးပြီပဲChelsea ပွဲလေးနည်းနည်းတော့ဘယ်လိုပြောမလဲChelsea ပွဲလေးနည်းတော့သတိထားရမယ်ဗျ Chelsea လဲကျွန်တော်ပြောပြမယ်ဖလားလိုချင်လို့ဒါတခြားဖလားလိုချင်လို့အားပေးမယ်ဆိုကျွန်တော် Real Madrid သွားအားပေးပြီဗော Real Madrid ကိုသွားအားပေးမှာဗော Real Madrid သွားအားပေးဖို့ရှင်းလေးပဲကိုကြိုက်တဲ့အသင်ဖလားရသည်ဖြစ်စေမရသည်ဖြစ်စေချိန်မှာတော့စူဖလားဆိုတော့ရောက်လာမှာပဲဒါပေမဲ့ဒါဘယ်လောက်ကြာမလဲဒါစောင့်အောင်ပါပဲရှင်းလေးဘယ်လောက်ကြာမလဲစောင့်အောင်ပါပဲ Chelsea လည်းအရန်ကောင်းတဲ့အခြေအနေတွေကြော်ဖြတ်တယ်အခုမှသူတို့ပြန်ထိုးကြလာတယ်အချက်ပြေပြောတဲ့အကြောင်းတော့မရှိဘူးဘာလို့ချက်ပြေပြောတဲ့အကြောင်းရှိကျွန်တော်အဆင့်နဲ့ကျွန်တော်အဆင့်နဲ့ဘာမှချက်ပြေပြောတဲ့အကြောင်းတော့မရှိတာရှင်းလေးဒါပေမဲ့တခုတော့ကောင်းတယ်သလားကျွန်တော် channel ကတော့နည်းနည်းတော့တန့်သွားတာဗောလေ channel နည်းနည်းတန့်သွားတာသလား channel နည်းနည်းတန့်သွားတယ်ဘန်းတင်းတဲ့သူတွေဘန်းတယ်ဒါလုံးဝblock တင်းတဲ့သူတွေ block တဲ့ခါကျတော့ channel နည်းနည်းတန့်သွားတာသလားဟုတ်တယ်အဆွန်ဗီလာကျွန်တော်အဆွန်ဗီလာပွဲကိုကျွန်တော်ကပောက်ပွဲတာမပောက်ပွဲဘူးဒီပွဲကိုကျွန်တော်ကဘာလို့ဒေါသထွက်လဲဆိုတော့အဆွန်ဗီလာဟာ quality player တွေအများကြီးပဲဦးနိုင်အမ်ရီကကောင်းတယ်ဗျအဲ့လိုအသင်းမျိုးကိုကျွန်တော်တည်ကြတာနှစ်မျိုးကိုကောင်းတာဒီပွဲကအာထက်တာအနေနဲ့ကြိုသိရမှာဒီပွဲရဲ့တန်ဖိုးဘယ်လောက်ကြီးလဲဒီပွဲရဲ့တန်ဖိုးဘယ်လောက်အခြေအနေရှိလဲဒီပွဲရဲ့တန်ဖိုးဘယ်လောက်ကောင်းအနေထားဘယ်လောက်ရှိလဲဆိုတဲ့အချက်မျိုးဒါပေမဲ့အဆုံးသတ်မှာဘယ်လိုပြောမလဲဆိုတော့လုံးဝကိုမရဘူးဒါအဆုံးသတ်မှာဘယ်လို့မှမရလိုက်တဲ့အတွက်ကြောင့်ဒါအခုဘာဖြစ်သွားလဲဆိုတော့အခုဒီလက်ရှိနေထားရဒါဘာဖြစ်လဲဆိုတော့ဒီဘယ်လိုပြောမလဲအေးဆေးပဲဒါကိုယ့်အတွက်ကအဆုံးသတ်ကပြီးပြီပေါ့လေဒေါသဖြစ်စရာဟုတ်မရှိတာကျွန်တော်ပြောပြမယ်ဒေါသဖြစ်စရာဟုတ်မရှိတာဘောလုံးပွဲရှုံးပွဲမှာကျွန်တော်ဘောလုံးပွဲရှုံးပွဲအတွက်မှာအာဂျင်တီးနားတက်ငွေကုန်မယ်ဒါဟိုတခါနျူကာဆယ်ကိုကျွန်တော်တို့ချန်ပီယံလိဝင်ခွင့်မရတော့ကငွေကုန်မယ်ကျန်တာတော့ကတော့အဲ့လို feel မရှိဘူးဘာလို့မရှိလဲဆိုတော့ဒါကျွန်တော်တို့က AC ပဲလောင်းကြအောင်မရှိတာကျွန်တော်ဘောလုံးပွဲကြည့်လို့ရှိရင်အဲ့လောက်ထိကျွန်တော်ကမင်းထုံးမြပါဝင်တခြားသူတွေလိုဘောလုံးပွဲတစ်ပွဲမှာဆဲဆိုနေတဲ့အခြေအနေမရှိဘူးကျွန်တော်တို့ကဘောလုံးပွဲကိုဘောလုံးပွဲလို့ကြည့်တယ်โอเคငါတို့မကောင်းမနိုင်ဘူးရှင်းနေနည်းနည်းတော့ပေါက်ကွဲမယ်ဒါကတော့ရှင်းလေးပဲကိုကြိုက်တဲ့ကစားသမားကိုကြိုက်တဲ့အသင်းကကစားသမားတယောက်ခြေစွမ်းမပြနိုင်တော့ဒါကတော့နည်းနည်းတော့ပြောရမှာပေါ့လေပြောရမယ်အဲ့ဒါမှအသုံးမကျအောင်ဆိုတော့ဒါကတော့နည်းနည်းတော့ပြောရမှာဒါပဲကျန်တာတော့ easy ပဲကျွန်တော်တို့ရှင်းလေးဘယ်သူမှဘယ်လိုပြောမလဲဆိုတော့ဒီဘောလုံးပွဲတစ်ပွဲမှာ reaction တော့ရှိတာပေါ့လေကိုတိုင်းကိုအားပေးတဲ့အခါမှာကိုအသင်းကိုနိုင်ချင်ကြတာကြီးပဲဒါအခုဆိုရင်ဒီ Manchester United ဆိုလဲကျွန်တော်တို့ခံစားရတယ်သူတို့လည်းဘယ်လောက်ဒေါသထွက်နေရလဲအဲ့လိုပဲ Tottenham ပေးသက်ဆိုလဲ Tottenham ပေးသက်ပဲ Chelsea ပေးသက်ဆိုလဲ Chelsea ပေးသက်ပဲအကုန်လုံးဒီတိုင်းပဲဘောလုံးပွဲတစ်ပွဲမှာကိုအားပေးတဲ့အသင်းရှုံးလာတဲ့တေးကြလာတဲ့နိုင်ပွဲရခဲ့တော့မှအားမလို့နောက်ဆုံးပြကျွန်တော်တို့ Real Madrid လိုအသင်းမျိုးတောင်မှအားမလို့အားမရဖြစ်သေးတာပဲဒါပေမဲ့ဒါကတော့ပုံမှန်ပဲဒါအခုလောလောဆယ်အနေထားရတော့ဘယ်လိုပြောမလဲဆိုတော့ဒါကျွန်တော်တို့ title race ကတော့ဒါအဆုံးသတ်ပြီဒါ title race ကတော့အဆုံးသတ်ပြီမို့အဓိကကျွန်တော်ကဘယ်လိုပြောမလဲဆိုတော့အာရုံနောက်တဲ့သူလေးတွေဘန်းကျင်လို့
ကျွန်တော်ပုံမှန်ချိန်ဘန်းရတာခတ်တယ်ဗျာသလားအဲ့ကျွန်တော်ဟိုလေ Manchester United ပါပုံမှန်ချိန်ဘန်းရတာခတ်တယ်ဘန်းရတာခတ်တဲ့ကြောင့်ဒီချိန်မှာကျွန်တော်တင်ပြတဲ့ live ဝင်လာတာ live ဝင်လာမှဘန်းလို့ပိုကောင်းတာဒီချိန်တက်လာတော့မှဘန်းလို့ပိုကောင်းတာဗျာကျန်တဲ့ချိန်ကဘန်းလို့သိမကောင်းအဲ့ကြောင့်ဒီချိန်ကိုတင်ပြတဲ့ဆောက်လို့ကျွန်တော် live တက်လာတာဟုတ်တယ်သူတို့ခေါင်းပါတဲ့အနေထားမျိုးကတော့တော်တော်လေးဆိုးတာဗောလေဒါသူတို့ဝယ်သိဝယ်ထိုက်တဲ့အခြေအနေမှာမဝယ်တာလည်းပါတယ်ဝယ်သိထိုက်တဲ့အခြေအနေမှာမဝယ်တာလည်းပါတယ်ဆိုတော့မဝယ်တာလည်းပါတယ်ဒါပေမဲ့ဒီပွဲတက်တော့တိတ်ပြီးတော့မရှိတော့ဘူးโอเคရှုံးပွဲတစ်ပွဲဒါတခုတော့ကောင်းတာဗောလေအခုโอเคဒါ February ပဲရှိသေးတယ် February မှာโอเคဆိုးစီပြီးသွားတော့လေအခု February March April May မှာ pressure မရှိဘူး AC ပဲโอเคရှုံးပွဲရှုံးသွားမယ်နိုင်သွားမယ်တေးကြသွားမယ် AC ကြည့်အောင်မယ်ဆိုတော့ကျွန်တော်မနေ့ကတော့ဒါအန်ပေါင်းစုမှာပေါက်ထားတဲ့သူတွေရှိတယ်ဗျာကျွန်တော်စင်းဒီနေ့ညကျွန်တော်တင်ပေးမယ်ကျွန်တော် list လုပ်ပြီးသွားပြီဗျာဆိုတော့မနေ့ကအဲ့လို free back ပေါက်သွားတဲ့1000စုရှိတယ်1000သူ10ယောက်နဲ့1000သူ10ယောက်မှာ free back မှာကျွန်တော်2မျိုးရှိတယ်ဗျာ Telegram ကဝင်ပြိုင်တဲ့သူရယ် Facebook ကဝင်ပြိုင်တဲ့သူရှိတယ်ပြိုင်တဲ့သူနှစ်ဖက်ရှိတယ်နှစ်ဖက်ရဲ့ free back အဲ့ free back မှာဝင်ရောက်ရှင်ပြိုင်တဲ့သူတွေရှိတယ်အဲ့မှာ1000စုရှိတယ်အဲ့ကျွန်တော်10ယောက်ရွေးထားတယ်ဆိုတော့အဲ့10ယောက်ကကျွန်တော်တို့post လေးတင်ပေးမယ်အဲ့ post လေးကိုတင်ပြီးသွားရင်ရပြီနောက်တစ်ခုကအခုကျွန်တော် feedback 3000ရှိတယ်ဒါ feedback 3000ရှိတယ်အဲ့ feedback 3000ရှိတဲ့ထဲကနေကျွန်တော်တို့ဒါဒီနေ့တယောက်ထက်ရသွားပြီဆိုရင် total အဖြစ်ကျွန်တော်12ယောက်ဖြစ်ပြီ12ယောက်ဆိုရင်ကျွန်တော်မရက်ပြန်ကြရင်ဘာဖြစ်မလဲအဲ့12ယောက်လုံးကိုကျွန်တော်တို့ list လေးချပေးမယ်အဲ့12ယောက်ကအဲ့ list ကကျွန်တော် one expert ရဲ့ application ပဲဖြစ်ဖြစ် website ပဲဖြစ်ဖြစ်သွားပြီးတော့ကျွန်တော်တို့တွားထုတ်လို့ရတယ်အဲ့ဒါက3000ထုတ်လို့ရမယ်အဲ့ဒါ3000က12ယောက်ထုတ်မယ်ပြီးတော့ဟို Chinese New Year မှာ one expert ကလောက်ထားတဲ့ lucky draw ပေါ့လေ unbound lucky draw မှာဒါ Telegram ကနေဝင်ပြိုင်တဲ့သူရဲ့10ယောက်ရဲ့ Facebook ကဝင်ပြိုင်တဲ့သူ10ယောက်တကယ်တော့သူတို့ပြိုင်တာအများကြီးမဟုတ်ဘူးဗျတခြားတွေလည်းပြိုင်တယ်ဗာပြိုင်နေဆိုတော့သူတို့ဘယ်လိုပြောမလဲဆိုတော့တခြားတွေထဲမှာကျွန်တော်တို့ပထမစု9000ဒါဒုတိယစုဒါ3000တတိယစု1000ဝဲဆိုပြီးပြိုင်တဲ့ဟာတွေရှိတယ်အဲ့ဒါတွေအားလုံးလည်းကျွန်တော်တို့ဒါဘယ်လိုပြောမလဲဒီအကုန်လုံးကျွန်တော်စင်းတင်ပေးရမယ်စင်းတင်ပေးပြီးတော့ချင်းပေါက်တဲ့သူတွေကို ID တာနဲ့ပေါက်တဲ့သူတွေအားလုံးဝင်ရောက်ထုတ်လို့ရတယ်ထုတ်လို့ရပြီးတော့ one expert ရဲ့ application ရဲ့ website မှာပဲဖြစ်ဖြစ် customer assistant မှာပဲဖြစ်ဖြစ်တွားပြီးတော့ကျွန်တော်တို့တွားထုတ်လို့ရပါတယ်အဲ့ဒါတော့ဒါ one expert နဲ့ကျွန်တော်ပူးပေါင်းလို့ဆိုတဲ့အတွက်ကြောင့်ဒါကျွန်တော်တို့အသိပေးတာဖြစ်ပါတယ်တစ်တော့ပြီးသွားပြီလေတစ်တော့ပြီးသွားပြီဘာလို့နောက်တစ်ပတ် Northern Forest ကိုကျွန်တော်တို့ဟိုကြည့်ကြတယ်မလို့တော့ပြီးသွားတယ်တစ်တော့ Forest နဲ့ကျွန်တော်တို့ကန်စရာမလို့တော့ပြီးသွားပြီလေ Forest နဲ့ကျွန်တော်ပြမယ်ကျွန်တော်ဒီဘောလုံးနဲ့ပတ်သက်တဲ့ဒီဘယ်လိုပြောမလဲဒီအကြောင်းတွေလောက်လာကြာပြီကျွန်တော်ဝေဖန်ခံရတိုင်းဆဲခံရတိုင်းဝေဖန်ခံရတိုင်းဒါကျွန်တော်လဲကြသွားမယ်ဆိုလဲကြတာကြားလာပြီဆိုတော့အဲကြောင့်မို့ hater က hate ပဲရှင်းလေ hater က hate ပဲဘာမှဟုတ်မဖြစ်တာ hater က hate ပဲကျွန်တော်ဘာမှဟုတ်မဖြစ်ဘူးရှင်းလေးကျွန်တော်လဲကြသွားကျွန်တော်ပြောပြမယ်ကျွန်တော်လဲကြသွားရင်ကျွန်တော်ဝိုင်းပြီးတော့နော်ဟိုပျော်မဲ့သူတွေများမှာတို့ဘယ်တော့စိတ်မပူနဲ့ဘယ်တော့မှလင်းမကြဘူးခင်ဗျားတို့မုန်းနေဆိုခင်ဗျားတို့မကြိုက်ဘူးဆိုတဲ့သူကကျွန်တော်အမြဲတမ်းထိတ်ဆုံးပါပဲရှိတယ်ထိတ်ဆုံးပါပဲရှိတယ်ကျွန်တော်ထိတ်ဆုံးပါပဲရှိနေတဲ့သူဖြစ်သလားခင်ဗျားတို့ hater က hater တွေအတွက်ကျွန်တော်ထိတ်ဆုံးပါပဲရှိတယ်လဲကြသွားမယ်လို့ဆူတောင်းကျင်တဲ့သူတွေစိတ်မပူနဲ့ကျွန်တော်ဘယ်တော့မှလင်းမကြဘူးကျွန်တော်ထိတ်ဆုံးပါပဲရှိတယ်ဘောလုံးပွဲကတော့ရှုံးတာဘောလုံးပွဲနဲ့ပတ်သက်လို့ကျွန်တော်ဘာမှခေါင်းနဲ့မရှိဘူးရှုံးတယ်နိုင်တယ်တေးကြတယ်ဒါထုံးစံပဲတေးပဲကျွန်တော်အရင်က personally လာဆဲတာလည်းရှိတယ်မဆဲတာလည်းရှိတယ်တုံးကျွန်တော်ပြန်လည်းမပြောဘူးဘာမှလည်းမပြောဘူးအေးစေးပဲဒါပေမဲ့လူတွေတော်တော်များများကျွန်တော်တို့ကဟိုတရားကြဖို့တော့ကောင်းတယ်နော်ကိုယ်ကိုမှုချိုးမြေချိုးပြောနေတဲ့အခါပြန်တခြားလူတယောက်ကိုမျိုးချိုးမြေချိုးပြောနေတဲ့အခါမှာပြုံးပြီးရီညာပဲပြုံးပြီးရီပြုံးပြောရီ
နေတာရင်းနေတာကိုလေးတနေ့လေးပြန်ပြောခံရလို့ဆက်ဆက်တိမခံဘူးခါကျတရားကြောက်ကိုကောင်းတယ်ကျွန်တော်တို့လူမျိုးတွေကိုကြည့်ပြီးတော့လေဒါပေမဲ့စိတ်မပူနဲ့ခင်ဗျားတို့မကြိုက်ဘူးဆိုတဲ့သူကကျွန်တော်ဟိတ်တက်ကကျွန်တော်ထိတ်ဆုံးမှအမြင်ရှိတယ်ထိတ်ဆုံးမှပဲကျွန်တော်ရှုံးလို့ဘာမှမဖြစ်ဘူးကျွန်တော်အသေးရှုံးသွားလို့လည်းကျွန်တော်ကအေးဆေးပဲရှုံးသွားလို့လည်းအေးဆေးပဲရှုံးဝဲတစ်ဝက်တည်းလည်းကျွန်တော်တို့ကအေးဆေးပဲအတွေ့အကြုံရှိပြီးသားဒီရှုံးဝဲကအခုဒီတရားသေးတယ်မှာကျွန်တော်ဒီတက်ဆိုးွားတဲ့အသင်းတော်ကျွန်တော်တွေးခဲ့ပြီဗျာဟိုးကျွန်တော်တို့မှတ်မရအာဆင်ဖင်ကားရဲ့နောက်ဆုံးနှစ်တွေအာထက်တာအစောပိုင်းနှစ်တွေဦးနိုင်အမ်ရီရဲ့နှစ်တွေဒီကြားထဲမှာကျွန်တော်တို့ဒီတက်ဒါဖြစ်လာဒီနှစ်က challenge ဖြစ်တဲ့အခြေအနေမျိုးတွေရောက်လာတယ်โอเคငါတို့တက်ပူကောင်းတဲ့အသင်းပူဆွဲသွားတယ်တိတ်ပြီးပြဿနာမရှိဘူးအေးဆေးပဲဒါပေမဲ့ကျွန်တော်ပြောချင်တာသဘောတရားပါလဲဆိုတော့လူများကိုပြောတဲ့အခါလူများကိုမိုးချုံပြောရမယ်လူများကိုဆဲမယ်ဆိုမယ်ပြောကြမယ်ရှာပြုံးတာပဲကျွန်တော်လူမျိုးတွေကပြုံးရွှင်နေတာပဲကိုနည်းနည်းလေးထိခံလိုက်ရပြီဆိုရင်ဆက်ဆက်ခေါအောင်တုံးတာစိတ်ချကျွန်တော်အဲ့ထဲမှာဘာမှဖြစ်ဘူးကျွန်တော်ကအေးဆေးပဲကျွန်တော်ကြောင့်အာဆင်နယ်ရှုံးလေပြဿနာမရှိဘူးအာဆင်နယ်ကကြိုက်တဲ့အာဆင်နယ်ကကျွန်တော်ကြောင့်မဟုတ်လေဆိုတော့ရှုံးနေမှာပဲဘောလုံးပွဲဆိုတာတော့အသင်းတိုင်း Real Madrid လို့အသင်းတိုင်းတော့ပွဲတိုင်းမနိုင်ဘူးဗျာရှင်းလေး Real Madrid လို့အသင်းပြောတော့ပွဲတိုင်းမနိုင်ဘူးဒါပေမဲ့တခုတော့ရှိတာပေါ့လေဒါဘယ်လိုဖြစ်လဲဆိုတော့ at least ဆိုကျွန်တော်အသင်း challenge လုပ်ခွင့်ရှိတယ်ဒါကျွန်တော်အသင်း challenge လုပ်ခွင့်ရှိတယ်ကျွန်တော်အသင်း stay on the ဒါ top level မှာရှိတယ်ဒီအတွက်ကျွန်တော်ကကိုယ့်အသင်းတော့ဂုဏ်ယူတယ်ကျန်တာဒါပဲဘောလုံးပွဲတစ်ပွဲမှာအနိုင်အရှုံးဆိုတာရှိမှာပဲ Chelsea ပဲဖြစ်ဒါ Arsenal ပဲဖြစ်စပါးပဲဖြစ် United ပဲဖြစ် Man City ကျွန်တော်ပြောပြရှင်းလေး Man City လို့အသင်းမျိုးတော့အမြဲတမ်းထိပ်မှာနေတာမဟုတ်ဘူးသူတို့လည်းဒီနေ့သူတို့ကြားရရောက်တယ်သူတို့ကြားမယ်ပြီးအချိန်နဲ့သူတို့ပြန်တက်ရင်တက်မယ်ဘလောက်ဒီဟာကိုသူတို့ level ဘလောက်ပြန်ယူရမယ်ဒါပဲအခြေအနေဆိုတာရှိတယ်ဘာစီလိုနာနဲ့ဖတ်ကွာဒီလာအရန်ကောင်းတဲ့ခဏရှိတယ်2009ကနေ2015ခုနှစ်ထိလူးစင်နေခဲ့ဒီဒါအဲ့ဒီ6နှစ်တာကာလဒီ6နှစ်တာကာလဟာဘာဆိုနာရဲ့ဖိပဲဒါပေမဲ့အဲ့6နှစ်ပြီးသွားတဲ့အချိန်မှာသူတို့လည်းစာဖတ်ဖြစ်နေတာပဲဒီလိုပဲအသင်းတိုင်းကဒီတိုင်းပဲဆိုတော့ကိုယ့်အသင်းက10နှစ်လားအနှစ်20လားအနှစ်30လားကြာကောင်းကြာနေတယ်ဒါပေမဲ့မတက်နိုင်ဘူးဒါပဲကိုယ့်အသင်းရဲ့ process ကိုယ့်အသင်းရဲ့အနေအထားကိုယ့်အသင်းသွားနေတဲ့ပုံစံကိုကျွန်တော်တို့လက်ခံပါပဲဘာမှကြီးသွားတော့ပြောလို့မရအောင် PS Manchester United ကအမှန်တမ်းပြောရင်တော့နည်းနည်းတော့ပို့ပြီးတော့ struggle ဖြစ်တယ်ဒါကတော့ကျွန်တော်Manchester United ကတော့နည်းနည်းတော့ဖြစ်တယ်ဒါ struggle ဖြစ်ရတယ်ပို့ပြီးတော့ဘာလို့ဆိုတော့ဘယ်လိုပြောမလဲဆိုတော့ Man United ကအမှန်တမ်းပြောကျွန်တော်တို့ထက်အသင်းအားလုံးထက်ဗျာကျွန်တော်အမှန်တမ်းပြောရင်ဗျာအင်္ဂလိပ်မှာသူအောင်မြင်ဆုံးအသင်းသူတို့အသင်းဆိုရင်အောင်မြင်ဆုံးအသင်းကနေ struggle တွေတောင်းလျှောက်ဖြစ်နေတာဒါကျွန်တော်တို့ struggle ဖြစ်တယ်ဆိုတော့သူတို့ရည်နေသလောက်ပဲရှိတယ်သူတို့ရည်နေသလောက်သူတို့အိတ်သလောက်ပဲဆိုတော့အမှန်တမ်းပြောရင်ဗျာသူတို့ဘောကိုကြည့်သူတို့ဘယ်လောက်ဒုက္ခရောက်လဲဘယ်လောက်ဒေါသထွက်လဲဒါလို့ဒီကိုဒါလို့ဝင်လိုက်မှန်တယ်ပြောလို့ပြောဒါလို့ကလည်းအမှန်တမ်းပြောရင်ဖြည်းဖြည်းနဲ့ကောင်းတယ်ဒါပေမဲ့ဒါဘယ်လိုပြောမလဲဆိုတော့ပြောပြမယ်ကျွန်တော်ဘောလုံးတင်းတင်းနဲ့ပတ်သက်လို့ရှိရင်လူတိုင်းကတော့ကိုယ့်ကိုပြောရင်မကြိုက်ကြဘူးကိုပြောတဲ့ခါလူများကိုပြောနေအချင်းပြုံးတာပဲကျွန်တော်လူမျိုးတွေဖြစ်တာကျွန်တော်ကရှင်းတာပေါ့လူများကိုပြောတဲ့ခါကျရင်ဟူလူကိုငါတို့မိုးချုံမီချိုဆဲလိုက်ရမယ်ဟူလူကိုငါတို့မိုးချုံမီချိုပြောလိုက်ရမယ်လူမိုးချုံမီချိုပြောလိုက်ပြုံးနေတာကိုပြန်ထိလို့ရှိရင်ဘာဖြစ်လဲဆိုဆက်တိမကန်ဖြစ်တယ်အဲ့ဒါတော်တော်များများပေါ့ဒါပေမဲ့ဒါထားမှာတော့ကျွန်တော်အမှန်တမ်းပြောရင်ကျွန်တော်နောက်တစ်ခုပြောပြမှာတလားလူတော်များများထင်တာတလားကျွန်တော်ဘယ်တော့မှမန်ဖတ်တဲ့ကောင်မဟုတ်ဘူးကိုမဘယ်တော့မှမဖတ်ဘူးကျွန်တော်ကိုမအရင်တုန်းကကျွန်တော်စပြီးတော့Day 1နဲ့ကနေလက်ရှိအချိန်ဒီဘာကိုမှကျွန်တော်မဖတ်ဘူးဒါတော့ခင်ဗျားတို့ဘာကြီးမြင်အောင်မမြင်တာခါလေကျွန်တော်ရှင်းမှာကိုမမြင်နေလို့ပေါ်တာပဲရှိတယ်အဲ့လောက်ဒီ view ကိုမဆိုင်တာဆိုတော့ဘာပဲဖြစ်ဖြစ်ဒါဒီနေ့အစီအစဉ်ကိုဒါအခု Chelsea ပွဲကအခုစပြီပေါ့လေ Chelsea ပွဲလေးကြောင့်ကျွန်တော်နည်းနည်းပြောချင်တယ် Chelsea ပွဲလေးကြောင့် Chelsea က Aston Villa နဲ့ကန်ပြီး Chelsea က Aston Villa နဲ့မှာအခုChristopher Nkunku အထောင်ထားပြီးတော့မှာခိုးဖားမရဲ့သူတို့ကဟိုအောင်နည်းနည်းပြန်လျှော့လိုက်တယ်နော်သူတို့ဘာကိုလျှော့လိုက်လဲဆိုတော့ခန်းစစ်3ယောက်ပုံစံပြောင်းလိုက်တယ်ဗျာနည်းနည်းပြန်တော့ shape ပြန်ပြောင်းလိုက်ပြီသလားသူကဒါ Richard ရဲ့Living Cowell ရဲ့Chalobah ရဲ့စနဘက်3ယောက်ပြန်တွဲပြီးတော့မှ Cucurella ရဲ့ Casino ရဲ့ Anzo ရဲ့ Malubuso ရဲ့ထားတယ်ဒါ3-4-2-1 formation ပေါ့လေပြီးတော့မှ Neto နဲ့ Kopama ကို Nkunku နဲ့ထားတာလေဟိုဘက်ကတော့ထုံးစံတာ Oli Watkins ရဲ့ Roger ရဲ့ Asensio ရဲ့ Jacob Ramsey ကိုတုံးပြီးတော့ Marcus Rashford ပြန်အောက်ထားတယ်ဆိုတော့ခန်းစစ်ကတော့အခုခွန်စာပြန်ပါပြောလေဟုတ်တယ်ခွန်စာပါမယ် Decisive နဲ့ Tyrone Mings ကတော်ညံ့လာဗျာTyrone Mings ကလည်းရောင်းတယ် Decisive ကလည်းရောင်းတယ်2ယောက်ဒါပေမဲ့အခုလောဆယ်တော့မစိုးဘူးပေါ့လေဆိုတော့ဒီပွဲက
တကယ်လို့ဒီနေ့ပွဲမှာဒီနေ့ဘုံမောက်ရှုံသွားတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့အပေါ်အသင်းတွေလည်းတော်တော်လေးကောင်းသွားတယ်ဘုံမောက်ရှုံတဲ့ကြောင့် Chelsea ကသူ့လို့နိုင်ရင်အခြေအနေတော်တော်လေးကောင်းနိုင်တယ်ဟုတ်လား Chelsea က44မှာဒါ43ပေါ့လေဆိုတော့ဒီနေ့ပွဲနိုင်46ဆို Chelsea အခြေအနေကိုဘာလို့ကျွန်တော် Premier League က9နေရာရမှာ9နေရာရမှာဆိုတော့ chance ကတော့ရှိဘာလို့သူတို့က100နဲ့9မှတ်ထင်တယ်109မှတ်ကိုအောက်ကအသင်းနဲ့10မှတ်ကျော်လောက်ကွာတယ်ဗျာဆိုတော့ကျွန်တော်အရင်မကွာဘူးဟိုဒုတိယနဲ့တတိယနဲ့တော့မှကျွန်တော်အရင်ကွာကျွန်တော်ထင်တော့ Premier League 9နေရာဆိုတော့ဒါလီဗာပူးရဲ့ Arsenal က2နေရာသေးကြဗျာကျွန်တော်ထင်တော့ Man City သေးကြလောက်တယ်ဆိုတော့ဒီ3နေရာသေးကြပေါ့သေးကြမယ်အဲ့မှာ Northern Forest ကမသိကျွန်တော်တို့ Northern Forest မထင်ဘူးတော့ Chelsea ရဲ့ဘုံမောက်ရဲ့ Forest ရဲ့ Newcastle ရဲ့ maybe Brighton ရဲ့အဲ့5သင်းလူရမယ်အဲ့5သင်းမှာအနည်းဆုံး2နေရာလူရမယ်ကျွန်တော်တို့ Chelsea ပါနေတယ် Premier League ကအသင်းကြီးတွေပိုများလေ Champions League ကိုအသင်းကြီးတွေပိုရောက်လေပိုကောင်းတယ်ဗျာဘာဖြစ်ဒါဘာဆိုဘာလို့ Forest တို့ Newcastle တို့ဘုံမောက်တို့ Brighton တို့တက်သွားလဲအပေါ်မှာသူခဏလေးနဲ့ပြန်ပြုတ်လာမှာဗျာဒါပြန်ပြုတ်လာမှာဆိုတော့ပြောဖို့တော့ခက်တယ်ဒါပေမဲ့ဒါ Premier League ကတော့ chance ကတော့အများကြီးရှိတယ်ဟုတ်တယ် Inter Miami ပွဲရှိတယ် Inter Miami ကပထမအကျော်တေးကြလာတယ်ပထမအကျော်မို့သူတို့က2ကြော့ကန်တာဗျကွန်ကာကက်ကဆိုတော့သူတို့အဝေးကိုစီးမြင့်လည်းရှိတယ်အဝေးကိုစီးမြင့်ရှိတော့သူတို့ကပထမအကျော်ကိုအဝေးကွင်း Kansas City ကွင်းမှာ 1-0 နဲ့နိုင်ထားတော့သူတို့ကဒီပွဲက AC ပဲဒီပွဲ AC ပဲKansas City ကိုသူတို့နိုင်ထားတာဟုတ်တယ်အာထက်တာကဘယ်လိုပြောမလဲဆိုတော့ over the line လုံနိုင်တဲ့ quality မရှိဘူးဗျတလားအဲ့ဒါတော့အမှန်တရားပဲမှန်တယ် Forest ကပြန်ကြမှာဗျ Forest ကကျွန်တော်တို့ထင်တာတော့ Forest ပြန်ကြလိမ့်မယ်ထင်တာပဲဟုတ်တယ် Forest ကပြန်ကြမှာဟုတ်တယ် Arsenal ကလွတ်သွားပြီမုံ MLS ကမဟုတ်ဘူးသူတို့ကဟုတ်တယ်တော့ဒီနေ့ကျတော့ MLS ကဗျာဒီနေ့ကတော့ MLS ကဟုတ်တယ်ဒီကတော့ဟိုဟာလေးဟုတ်တယ်ဒီည New York City နဲ့စပွဲမှာလေ Chase Stadium မှာစကံမှာသူက New York City နဲ့အဲ့ဒါကပါလဲဆိုမနစ်က supporter ရှိပုံစံမျိုးပေါ့လေအဲ့လိုပုံစံမျိုးကံမှာသူကဆိုပွဲစဉ်တစ်စကံမှာပေါ့လေသူတို့ပွဲစဉ်တစ်ဒါ Major League ပွဲတွေစပြီဆိုတဲ့ဘောပဲဟုတ်တယ်အခြေအနေမကောင်းကျွန်တော်သိရအခြေအနေမကောင်းဟုတ်တယ်တမျိုးတည်းသားချင်းစော်ခံလိုက်ရတာပဲတက်နိုင်တယ်ဟုတ်တယ် Forest က Champions League နှလုံးသားမရဘူးလေ Forest က Champions League နှလုံးရဘူးလေ Villa တစ်လုံးရဘူးလေ Celtic ရဘူးလေဟုတ်တယ်ဒီသင်းတွေ Champions League ရဘူးလေManchester United ကျွန်တော်တို့ဆိုတာ United နော်ကျွန်တော်တို့ကမှကျွန်တော်တို့ကဘာဖြစ်ဖြစ် at least ဆိုကစားကွက်လေးတော့ရှိသေးတယ်။ Man United ကတော်တော်အခြေအနေဆိုးတာဗျာတစ်ခါလေကြတော့လေ Man United ကတော်တော်လေးအခြေအနေဆိုးနေတာဒါတော်တော်အခြေအနေဆိုးနေတာသူတို့လည်းအမှန်တမ်းပြောဒီနေ့ Everton နဲ့ကစားတဲ့ပွဲကျွန်တော်ကြည့်ပြီးတော့သူတို့ကြည့်ပြီးတော့တော်တော်လေးတော့ဟာဒီတင်းလဲအများကြီးလောက်အောင်ပါဗျာ Ruben Amorim ကအနည်းဆုံးတော့ transfer window 2ခုလောက်တော့လောက်အောင်အနည်းဆုံး2ခုဒါတန်းမစင်ပါဘူးမပူးနဲ့ဘလို့တန်းစင်မှာခင်ဗျားတို့ကလည်းမဖြစ်နိုင်တာဘာမှတန်းစင်စာကြောင်းမရှိဘူးတန်းမစင်ဘူးအနည်းဆုံးသူကနွေရာသီ2ခုလောက်အောင်ပဲဗျာဆောင်းရာသီမှာလူသိမ့်မဝယ်ဘူးဗျာလူသိမ့်မဝယ်ကြောင်းအနည်းဆုံးတော့2ခုလောက်တော့လောက်အောင်2ခုလောက်တော့လောက်အောင်2ခုလောက်တော့လောက်အောင်မလွယ်ဘူးဘာလို့တော့လူမမရှိတာဗျာလူမမရှိတာအရှိမကျွန်တော်တခုပဲအားမရတာဗျာဟိုဇက်စီနဲ့ဂါနာချိုထည့်ရမှာဗျာဟ
ဝိုင်လန်နဲ့ဇက်စီတဲ့တယောက်ထည့်ပြီးတော့ဂါနာချိုထည့်ရမယ်အစားမှာဒါဂါနာချိုမထည့်ဘူးနီးပြတဲ့ခါကျရင်ကြောင်ပဲအန်တိုနီမရှိဘူးရက်ရှ်ဖိုမရှိဘူးအာမတ်ဒီယာလိုဒန်ရတဲ့အချိန်မှာဘာကြောင့်မထည့်လဲမသိစဉ်းစားလိုက်ဇက်စီကဘာဖြစ်ဖြစ်ဟိုလုတ်ဒီလုတ်ရှိသေးတယ်ဟိုလုတ်ဒီလုတ်ရှိတယ်ဟိုကောင်ကဟိုဝိုင်လန်တော်တော်ညံ့လာကြနော်ခွန်ဆက်တန်းပေးရတယ်ကျွန်တော်ထင်အောင်မထင်ဘူးခွန်ဆက်တန်းပေးရတယ်တော့ထင်အောင်မထင်ဘူးကျွန်တော်ဝိုင်လန်လေတော်တော်ညံ့လာဟုတ်တယ်တော်တော်လေးကိုဝိုင်လန်ဟိုဘယ်လိုပြောမလဲကျွန်တော်ဇက်စီကိုကျွန်တော်အဆမကြိုက်ဘူးဗျဇက်စီကဒါပေမဲ့သူ့ပုံစံကြည့်လို့ရှိရင်ဗျဘောလုံးဆုံးရှုံးလို့နဲ့ဘောလုံးလေးတွေရသွားတယ်လှုပ်သွားတာတော်တော်ကောင်းတယ်ဒါပေမဲ့အရင်တော့မဟုတ်ဘူးလေဟိုအရင်ကြီးကောင်းတာတော့မဟုတ်ဒါပေမဲ့ at least ဆို wildland ထက်ဆိုင် something ဘယ်လိုပြောမလဲဆိုတော့နည်းနည်းလေး excited ဖြစ်စရာကောင်းတယ် Ruben Amaro ကြည့်နည်းနည်းအိုစားသွားတယ်ထလား Ruben Amaro ကြည့်နည်းနည်းအိုစားသွားတယ်သူလည်းတော်တော်လေးတော့စိတ်ပြတ်ဖို့ကောင်းပါမယ်အမှန်တိုင်းပြောရတော့သူလိုချင်တဲ့အနေထားမျိုးရှိတဲ့ squad တော့ဖြစ်တယ်ဒါပေမဲ့သူ style play သူကအမှန်တိုင်းပြောရင်ဗျာသူ style play ကအသိနဲ့အမဝင်တာဟုတ်တယ် Chelsea ကိုသွင်းသွားပြီAndrew Fernandez Chelsea မဟုတ်လေဒီနေ့တော့တကယ်လို့က Chelsea နိုင်သွားရင်ဒီနေ့ Premier League ကအဝေးဝင်းတွေပဲနိုင်တဲ့သဘောပေါ့နော်အဝေးတွေပဲအကုန်နိုင်သွားတဲ့သဘောပဲဒီနေ့တပွဲမှအိမ်ဝင်းမနိုင်ဘူးဖြစ်သွားမှာပေါ့လေ Chelsea ဒီပွဲနိုင်တော်တော်အခြေအနေကောင်းတယ်ဘာလို့ဆိုတော့ Champions League ဝင်တော့တော်တော်အခြေအနေကောင်းသွားမှာဒီနေ့ပွဲနိုင်လိုက်ရင်ဟုတ်တယ် Chelsea ကိုသွားပြီဒီ Man United ကဟို Real Sociedad နဲ့မလွယ်ဘူးကြာနောက်တစ်ခါ Arsenal လည်းမလွယ်ဘူး PSV နဲ့ဒီတိုင်းမလွယ်ဘူးမလွယ်ဘူးကျွန်တော်ပြောတယ်ဟိုကိုကပြောတယ်လေဟိုဗာလဲကျွန်တော်ပြောတယောက်နဲ့အာယူတလုံးရှုံးနေအကိုတို့မသေးကြဘူးလို့တကယ်လို့ကျွန်တော်နိုင်တော့တလုံးတော့ပဲလို့အဲကြေးရတော့မဖြစ်နိုင်ဘူးလို့အေးတယ်ငါလည်းစဉ်းတော့စဉ်းလာတယ်ကြေးရမြင့်နေတယ်ဒီလည်းပြောအဲ့ကွာမန်ယူချအာဆင်ချလိုက်တယ်ဒီလည်းပြောကျွန်တော်မက်ဆေ့ပေါ်လာသွားပြီကွာတဲ့ဝက်ဆန်တကူသွင်းလိုက်တဲ့အချိန်မှာအခြေအနေကောင်းဆိုးသွားပြီတဲ့အောက်300ဟုတ်တယ်အောက်300အညံ့ပြန်တာအဲ့ဒါမှန်တယ်ဒီအောက်300အိုက်ကုန်တွေကအညံ့ပြန်တာလက်စာရဲ့ဆောင်းဟောင်းတန်ရဲ့ Ipswich Town ရဲ့အညံ့ပြန်တာအဲ့ကြောင့်အဲ့အုံးသီးညံ့ပြန်လို့အောက်ကကောင်တွေညံ့ပြန်လို့ဂျန်တဲ့ကောင်တွေနည်းတက်တာအခုဆို Wolf နိုင်သွားတဲ့အတွက်ကြောင့် Wolf နိုင်သွားတဲ့ကြောင့်တော်တော်လေး Wolf ကအောက်ကကောင်တွေနည်းနည်းပြန်ဝေးသွားပြီနော် Wolverhampton 22ဖြစ်တော့အောက်ကကောင်တွေ9မှတ်ကွာသွားပြီဟုတ်တယ်ဒီနေ့တက်လာတဲ့3သင်းဟာတော်တော်အားနည်းတဲ့3သင်းဗျအာဆယ်တော့ဘာမှမထင်တာတကယ်ညံ့တယ်ဒါအမှန်တိုင်းပြော reality ကဒါပဲဒီနေ့ညံ့တယ်ဘာမှလို့မရဘူးဒါဘာမှ complaint တက်စရာမရှိဘူးတကယ်ညံ့တာညံ့လို့မနိုင်တာရှိလေးသွားမပါတဲ့ကြားပဲဘာမှကြားတော့ကြားပဲဖွကြားဖြစ်တယ်ကြားတော့ကြားပဲဒါပေမဲ့ဖွကြားဟုတ်တယ်ဖော့ပါ Manchester United ကိုရောက်နိုင်ကြီးရှိကျွန်တော်မနေ့ကကျွန်တော်သတင်းတစ်ပုဒ်ထဲမှာတွေ့လို့ဖော့ပါဘာလဲဆိုတော့ Man United ကိုပြောင်းမဲ့ကိစ္စကိုစကားပြောတဲ့အခါမှာတို့ကနှစ်ဖက်ကွဲနေတယ်ဗျာတစ်ဖက်ကဖော့ပါကိုလူပြန်ပြီးတော့လူချင်းတဲ့တစ်ဖက်ရှိတစ်ဖက်ကပြန်မလူချင်းတဲ့တစ်ဖက်ရှိနှစ်ဖက်ရှိတယ်ဖော့ပါဒါပြန်မလူချင်းတဲ့နှစ်ဖက်ရှိတယ်ဗျာဘာကြောင့်လဲတော့မသိဘူး Man United ဆိုဖော့ပါကိုပြန်လူချင်းကျွန်တော်ကတော့အမှန်တိုင်းပြောတော့ဖော့ပါမဆိုးပဲကျွန်တော်သဘောကျတယ်မဟုတ် Man United စပါးယူရိုပါလိရအဆင့်ကမပါတော့ဘူးလားဆိုပါမှာပဲဗျသူတို့ကဘယ်လိုဆိုတော့ automatically 9နေရာပေးတာလေဆိုယူရိုပါလိချန်ပီယံယူရိုပါလိရတဲ့ကောင်တတ်ပဲဆိုအဆင့်1ကနေ9အော်တိုပါပြီးသားတော့တနေ့1ကနေ9ပို့တယ်မနစ်ကအခြေအနေပဲကျွန်တော်ပြောပြမယ်ဗျာမနစ်ကအတ္တလန်တာကသူကယူရိုပါလိယူလိုက်တဲ့အချိန်မှာအတ္တလန်တာဟာသူ့ရဲ့စီးရီးတွေမှာအဆင့်6အောက်ကိုဆင်းလိုက်လို့ရှိရင်ရိုမာဝင်တယ်ဒါပေမဲ့အတ္တလန်တာမဟုတ်ဘူးဝင်အောင်ကန်သွားတာဆိုပြောချင်တဲ့သဘောတရားကManchester United နဲ့စပါးဟာယူရိုပါလိမှာချန်ပီယံဖြစ်ရင်အပေါ်မှာခုနပြောတဲ့ UEFA ရဲ့ ranking မှာအော်တိုဝင်လာမဲ့9သင်းနဲ့6သင်းဝင်ရမှာ6သင်းဝင်ရမှာ6သင်းရမှာ6သင်းဘာလို့ဆိုကျွန်တော် UEFA ရဲ့ website ထဲမှာသူတို့ရေးထားတာတွေ့တယ်ဒါဂျီရိုနာကလည်းဂျီနိုအာကလည်းသူကတယောက်ကဟားနေဂျီရိုနာကဘာမှလည်းမရနိုင်လို့ထင်တယ်ကျွန်တော်တို့ကချန်ပီယံလိလည်းမရနိုင်ဘူး
ဘာဆိုနာတို့ပြောဖို့ခက်တယ်လာလီဂါခက်တယ်ဗျာရီမက်ဒရစ်အက်တလက်တီကိုမက်ဒရစ်ဘာဆိုနာချင်းကြီးတွေဗျ3သင်းလုံးကလာလီဂါတော့50-50ပဲအဲ့ကောင်တွေ3သင်းအပြိုင်လူပါမှာဒါပေမဲ့ချန်ပီယံလိမှာတော့ကျွန်တော်တို့ရီမက်ဒရစ်နဲ့ဘာဆိုနာများဖြစ်နိုင်ခြေရှိမှာပေါ့လေပြောဖို့တော့ခက်တယ်ဒါပေမဲ့ဘာလို့လို့ဆိုတော့ဆာလတ်မရမှာပေါ့လေတကယ်လို့ according to ချန်ပီယံလိရရင်တော့တမျိုးပဲချန်ပီယံလိရတဲ့ကောင်ရနိုင်မယ်ဗျဘာလို့လို့ဆိုတော့အဓိကဖလားပြိုင်ပွဲကြီးမရှိလို့ရှိရင်တို့ကချန်ပီယံလိကိုကြည့်တာဟုတ်တယ်ကုညာဝယ်ရမှာကုညာကောင်းတယ်ဗျအဲ့ဝူဗာဟန်တန်တသိန်းလုံးဆွဲတင်နေတာကုညာပဲကုညာကိုကြည့်ပြီးတော့ကျွန်တော်တော်တော်သဘောကျတယ်မဒီစ်ကုညာအရင်နဲ့လေ quality ကောင်းတဲ့အသင်းပဲဗျဆိုတော့စာတရုတ်နှစ်သိကူရဲ့ unbound ပေါ့လေဆိုတော့ Chinese နှစ်သိကူကာလာမှာဒါကျွန်တော်တို့ဒါဒီ page ကိုပဲဖြစ်ဖြစ်ဒီကျွန်တော်တို့ဒီ one expert နဲ့ပတ်သက်တာပဲဖြစ်ဖြစ်ကိုယ်အသင်းကြောင်းပဲဖြစ်ဖြစ်တခုခုကို comment မှတ်ပြီးတော့ဒါ comment မှတ်ပြီးတော့အောက်က comment မှတ်ပြီး match up ပေးလို့ရပါတယ် match up ပေးလို့ရတဲ့ထဲကနေအကောင်းဆုံးစုကိုကျွန်တော်3000 free bet 3000ပေးပါမယ်ဆိုတော့ကျွန်တော်တို့စုစုပေါင်း17ယောက်ရွေးပြီးသွားပြီတယောက်ပဲကျန်တော့တယ်ဒါဒီကနေ့ညတယောက်ရွေးပြီးတာနဲ့အဲ့တနေ့ယောက်ရွေးပြီးတာနဲ့ကျွန်တော်လက်ပြန်12ယောက်ဆင်းကိုကျွန်တော်ထုတ်ပေးမယ်အဲ့12ယောက်ဆင်းကကျွန်တော်ဘယ်သူတွေရမယ်ဆိုတော့အဲ့ဘာကုတ်လေးတွေနဲ့ဝင်ရောက်ထုတ်လို့ရပါတယ်အဲ့ကြမှာ one expert ရဲ့ application မှာ customer အဆင့်တက်မှာတွားပြီးထုတ်လို့ရတယ်ဖက်ကွာဒီလာတနေ့90မလို့ပါဘူးအချိန်နဲ့ပြန်လာမှာမပူပါနဲ့ Guardiola ပေးတဲ့ဘာမှအဲ့လိုစိတ်မပူနဲ့ Guardiola ကရည်ချင်းရှိတဲ့နည်းပြပဲအသင်းတစ်သိန်းရပြကျွန်တော်ပြောရှင်းရှင်းလေး Real Madrid လည်းဘာဆိုနာဘူဆွဲတဲ့နဲ့မှာသူလည်းတစ်နှစ်ကြာတာပဲပြီးနောက်နှစ်ပြန်တက်တာပဲဆိုတော့ကျွန်တော်တို့က Man City ကြားတယ်ဆိုတော့ကျွန်တော်တို့က Manchester City ရဲ့ဘယ်လိုမျိုး Premier League club တွေကိုကျွန်တော်တို့ကနီးကပ် week in week out အကြတာကစားအသေးစိတ်ကျွန်တော်တို့ကကြည့်နေတဲ့အတွက်ကြောင့် Guardiola တို့ Man City ကအရန်ကြသွားတယ်လို့သူတို့ကထင်တာ Real Madrid ကြားတဲ့အချိန် Barcelona ကြားတဲ့အချိန်နဲ့တစ်နှစ်စီကြားကြတာပဲအဲ့အတွက်ကြောင့်အဲ့လိုကြီးစိုးစိုးဝါးကြီးမရှိ Guardiola ပြန်လာမှာပဲReal Madrid အဲ့လိုလိပြောင်းတဲ့ကိစ္စမလွယ်ပါဘူးဗျာဟိုအဲ့လောက်ကြီးလိပြောင်းနေဆိုတာပို့သေးသေးမဟုတ်ဘူးဗျာဒီပြိုင်ပွဲကြီးတစ်ခုလုံးကထွက်ရမယ်ထွက်ပြီးတော့မှတခြားပြိုင်ပွဲမှာပြင်သစ်ကပေးဦးမှာလားလာလီဂါစီးရီးယားပေးဦးမှာလားဘွန်ဒစီဂါပေးဦးမှာလားပရီးမီယာလိဂ်ကပေးဦးမှာလားအဲ့ဒါရှိသေးတယ်အဲ့လောက်မလွယ်ဘူးပြီးတော့နောက်တစ်ခုကထားပါတော့ exam အနေနဲ့ Real Madrid လာလီဂါထွက်ပြီးတော့ပရီးမီယာလိဂ်ကိုဝင်လိုက်ပြီဆိုရင်ပရီးမီယာလိဂ်ကအလိုလျောက်နောက်ရတဲ့တိုင်တန်းဆင်းတဲ့အခါ၄သင်းဆင်းရတော့မယ်ဘာလို့ဆို Real Madrid ဝင်လာတဲ့အတွက်ကြောင့်အဲ့လိုမျိုးတွေဖြစ်ခံမှာမဟုတ်ဘူးအဲ့လောက် simple မကြဘူးဗျာဟုတ်တယ်ဂါနာချိုနဲ့ကုညာလေးနဲ့တန်းတယ်ဂျယ်ရီမန်စီးတီးကဂျယ်ရီဖရင်းပေါင်တဲတန်လိုက်တယ်နော်ဂျယ်ရီဖရင်းပေါင်ဟုတ်တယ်မန်စီးတီးကဂျယ်ရီဖရင်းပေါင်တဲတန်လိုက်တယ်ကျွန်တော်တွေ့တယ်ဒီကောင်ကယူရိုတန်း40လောက်ဆိုရတယ်ဒီဘရိုင်းနာကတော့မရတော့ဘူးဗျာဒီဘရိုင်းနာလည်းထွက်မှာပဲဒီဘရိုင်းနာကတော့ဘယ်လိုဖြစ်လဲဆိုတော့ဟိုလုံးဝဒဏ်ရာပြီးပြန်လာပြီးတော့မကောင်းတော့ဘူးဒီဘရိုင်းနာနည်းနည်းပြန်ကြအောင်ဒီတစ်ခေါက်ဒဏ်ရာနည်းနည်းပြင်းနေတယ်နဲ့သူအရင်မကောင်းတော့ဗျာ KTB သူတိတ်မလိုက်နိုင်တော့ဘူးလူီဗာဟာမန်ယူဖြည့်စည်းတာတော့မဟုတ်ဗျာလူီဗာဟာလက်ထက်ကလူတွေကဟောင်းနေပြီကိုကြာနေပြီကိုလူီဗာဟာလက်ထက်ကလူတွေကဟောင်းနေပြီကြာနေပြီလူီဗာဟာလက်ထက်ကလူတွေကလုံးဝမို့လေစာလက်ဖာကူစံထားခဲ့တဲ့လူတွေဗျာအဲ့လူတွေကတော်တော်လေးကြာနေတော့ तू ကတစ်လောင်းရတာပဲဆိုတော့လူီဗာနဲ့တော့မဆိုင်ပါဘူးဘာဆိုလာလည်းဖလားချောင်းတော့ခင်ဗျားတို့ကလည်းအဲ့လောက်ကြတော့မလွယ်ပါဘူးလာလီဂါရအောင်ရနိုင်တယ်ဒါပေမဲ့ကျွန်တော်တို့မကွာတော့မရဘူးချန်ပီယံလိမရနိုင်ဘူးဘာဆိုလာလဲပြောလို့မရဘူးဗျဟိုသူ့ရဲ့ feature ရတော့ तू ကတော့ခြောင်တယ်အမတ်ဒီယာလိုကယာတီကုန်ထိနားမှာလေ तू လဲ तू က surgery လုပ်မယ်လို့ तू ပြောတာဟုတ်ကျွန်တော်တို့ဒါဗစ်ဆီလ်ဗာပူကြိုက်တယ်မဟုတ်ဆာကာကတော့ PSV နဲ့ပွဲမပါလာဘူးမမီဘူးအင်တာမိုင်ယာမီကတော့ဟိုတနေ့ကဆယ်တာပီကိုခေါ်ထားတဲ့အဲ့ဘေတောင်မဲချာတယ်လေးမစိုးဘူးဗျဒီကိုဂိုမတ်ကအခု Brighton ကိုထွက်သွားတော့ဘာဖြစ်လဲဆိုအင်တာမိုင်ယာမီမှာလူမရှိဘူးဒါပေမဲ့အဲ့ကောင်လေးကတော့မစိုးဘူးကျွန်တော်ကြည့်တာလေအဲ့ကောင်လေးမစိုးအဲ့အင်တာမိုင်ယာမီရဲ့အဲ့ဘေဘဲချမ်းမှာကစားတဲ့ချက်တိတ်ရှိအဲ့ကောင်တော်တော်ကောင်းနေတယ်မြန်တာတော်တော်မြန်တယ်
အော်စီမန်တော့ပြောလို့မရအောင်ရောက်နိုင်ခြင်းရှိတယ်အော်စီမန်တက်လာအော်စီမန်ရောက်နိုင်ခြင်းရှိတယ်ဗီတာအော်စီမန်ရောက်နိုင်ခြင်းရှိတယ်ကျွန်တော်မြင်တော့ပြောလို့မရအောင်ဗီတာအော်စီမန်ရောက်နိုင်ခြင်းရှိဘာလို့ဆိုတော့မန်ချက်စတာယူနိုက်တက်ကတောင်းလျှောက်ဆွေးနွေးနေတာလေကျွန်တော်တောင်းလျှောက်သတင်းတွေမှာတက်နေတာဗီတာအော်စီမန်ရောက်နိုင်ခြင်းရှိတယ်ရိုဒီကတော့ပြန်မလာသေးဘူးဗျဒါပေမဲ့တန်းလူပဲလားဆောက်တလဲလို့မဟုတ်ပါဘူးအဲ့လောက်ကြီးလို့မဟုတ်အာတီတာအောက်လို့လည်းပြောဖို့ခက်တယ်ဗျဘာဆိုတော့မရတဲ့တော့ချန်ပီယံလိဂ်ကသူတို့ကစားတဲ့ကစားလိုင်းကဟိုက်လိုင်းကအရမ်းမြင့်တော့ကျွန်တော်ဘာဆိုနဲ့ခတ်မယ်လို့ထင်တယ်ဗျချန်ပီယံလိဂ်ကဟို maybe အမပေးချန်ပီယံတော့ဘာဆိုနာပြောလို့မရဘူးအချိန်ကြီးကောင်းနေဗျကျွန်တော်လာလီဂါဘာဆိုနာပေးတဲ့ဆိုရင်ဗျာဟိုလာလီဂါနဲ့စပိန်စူပါကလပ်ဖလားဗျာ maybe ကိုပါတယ်ရီအဲ့လောက်ပေါ့ချန်ပီယံလိဂ်နဲ့ခတ်လိမ့်မယ်ထင်တာပဲကျွန်တော်အမြင်ပြောတာပေါ့လေအာထက်တာမထွက်ပါဘူးအာထက်တာမထွက်ပါဘူးယူန်ဒီရဟိုဘက်ကရတော်တော်ခက်တယ်နော်အဲ့ဘာတစ်ဖက်တစ်ဖိတာနော်တပအဲ့ဘာတစ်ဖက်တစ်ဖိတာဒီကဲလို့ခုနဟိုလေကွန်မမနဲ့သူတွေအားလုံးလည်းဟိုစုချင်းဝင်3000ရယူနိုင်တယ်နော်သူတို့3000အော်စီမန်ကတော့ပြောလို့မရအောင်ရောက်နိုင်ကြီးရှိတယ်ဗျရောက်နိုင်ကြီးရှိတယ်အာဆနယ်ဘာဖြစ်သွားလဲဆိုအာဆနယ်တော့ရှုံးသွားပြီဗျာအာတေတာအောက်ဘီတာတော့ခေါ်ဖို့တော့အစီအစဉ်မရှိဘူးအဲ့လောက်တော့လည်းသူတို့မလုပ်ပေးဘူးမရနိုင်တော့ဘူးဗျအာဆနယ်ဖလားမရနိုင်တော့ဘူးဖလားမရတော့လေဒီနေ့မရအောင်ဆိုရင်ဒါကတော့ဟိုဟာပဲဟို broadcast ပဲကျွန်တော်ဘာအောင်စဉ်းစားလဲဆိုတော့လေဟိုအာဆနယ်က Gareth Southgate version နဲ့အာတေတာတော့ Gareth Southgate version တော့ဖြစ်မလားဆိုကျွန်တော်လည်းတော့စိုးရိမ်လာတယ်Gareth Southgate version Chelsea ကတော့ကျန်းနေရနော် Gareth Southgate version တက်လာအင်္ဂလန်အရင်လည်းမဆိုးအရင်ကောင်းလားဆိုတော့လေကောင်းလိုက်တဲ့ချန်ပီယံဖြစ်လောက်တဲ့အထိမကောင်းဘူးဒုတိယလောက်ထိတော့ကောင်းတယ်အဲ့လိုပုံစံမျိုး Gareth Southgate version ဖြစ်နေတယ်အာထက်တာအဲ့လိုပုံစံမျိုး Southgate version ဟုတ်တယ်မန်ယူနိုက်တက်ဖလားရနာမန်ယူနိုက်တက် FA ကရှိလေယူပါလေးရှိသေးတယ်ဘာဆိုနာတော့အမှန်တမ်းပြောတော့ဟိုအခုကစားတဲ့ Highland ကိုလေ Hansi Flick နည်းနည်းလေး line ချလိုက် line လေးနည်းနည်းချတော့ line အရင်များတာတခါလေကြာအဲ့လိုပဲကံပဲဗျဘာမှတော့ပြောလို့မရဘူးဒဏ်ရနေတဲ့အခါမှာဒဏ်ရပြီဆိုရင်တခုခုကံကြမ္မာခုဘက်မှာမရှိရင်လုံးဝဘာမှလုပ်လို့မရဘူးရှင်းလေးပဲဒီပွဲမှာတကယ်လို့ကျွန်တော်တို့ဘက်က Harvard ပါမယ်ဗျာ Saka ပါမယ်ဆိုဝက်ဆန်ကိုမနိုင်တဲ့အကြောင်းမရှိဘူးဒါပေမဲ့ဒီလိုပုံစံဖြစ်လာတာဒါကိုယ့်ရဲ့ကံကြမ္မာပဲကိုယ်တိုင်လည်းညံ့တာလည်းပါတယ်ဒါပဲလမ်းဘတ်တော့မလိုပါနဲ့ဗျာဒီကိုစင်မီယိုနေတော်သေးတယ်လမ်းဘတ်တော့မလုပ်နဲ့လမ်းဘတ်ဆိုရင်တိုင်ပတ်သွားလားမက်ဆီကခင်ဗျာလေမန်ချက်စတာယူနိုက်တက်ဘလို့တန်းဆင်းမလဲခင်ဗျာတော့လည်းမဖြစ်မှဖြစ်တယ်အောက်က30ရအမတန်ညံ့တာအောက်က30ရအမတန်ညံ့တာအောက်က30တော့ဒီတိအောက်ကတန်းတက်လာ30တော်တော်ညံ့တာနော်တကယ်ဘာမှ quality မရှိဘူးအဲ့ဒါကိုမရီကိုကျွန်တော်ကြိုက်တဲ့အချက်ကကောင်လေးကကောင်တာတွေကောင်းတယ် aggressive ဖြစ်တယ်ကစားတာကောင်းတယ်အခုသူတို့ဝေးခွန်းမှာဝမ်းစီတယ်ဟူလီယန် Everest ကတောင်းလျှောက်သွင်းနေတာနော်တောင်းလျှောက်သွင်းနေတာဟူလီယန် Everest ကဆိုတော့အခုဒါကျွန်တော်တို့အခုဘောလုံးပွဲကြည့်နေပေါ့လေဒါပထမပိုင်းတော့မပြီးသေးဘူးကျွန်တော်လည်းတော့သိမကြအောင်နောက်ထပ်9မိနစ်လောက်ဆိုကျွန်တော်ရက်မယ်ဆိုတော့ဒါကတော့အခုမီကယ်အာတီတာနဲ့အာဆနယ်တို့ဖလားတော့ပြီးသွားပြီ
ဖလားတော့ပြီးသွားပြီဆိုတော့ကျွန်တော်ချန်ပီယံလိမှာကျွန်တော်မျှော်လင့်ချက်လေးချန်ပီယံလိမှာတော့ Real Madrid နဲ့ Semi ကွာတာလောက်တော့ကန်လိုက်အောင်မယ်ကန်ပြီးတော့မှ Real Madrid ကိုဘယ်လောက်ထိနှိပ်ကိုသွားမလဲတစ်ချက်ကြည့်ပြီးတော့ okay ငါတို့ဒီနေ့လဲ quarter final တက်ခဲ့ပြီဆိုတော့အပြုံးလေးနဲ့ပဲနှုတ်ဆက်ပြီးတော့နောက်ရာဒီပြန်စားအောင်ဗျာဟိုလိုပေါ့ဟိုဘယ်လိုပြောမလဲဟို Patrick Evra ပြောလို့ပေါ့လေ Netflix next season FC လား next season FC လို့ပဲပြောမှာပဲဖောက်ပါရောက်နေလားဆိုရောက်ဖို့သူကရောက်ချင်တယ်ဒါပေမဲ့ Mind United မှာသူ့ကိုပြန်ခေါ်ချင်တဲ့သူနဲ့မခေါ်ချင်တဲ့သူနှစ်ခုရှိနေအဲ့လိုမျိုးဟုတ်တယ်ဒါကတော့ Everest ကိုရောက်လာတော့မှားတယ်เนาะအမှန်တမ်းပြောမာဂျီရီယာ Everest ကအားကိုးရတယ်ခါကျအားကိုးရတယ်ဆိုတာနဲ့တချို့ကစားမလေးတွေကလက်ရှိတာများသလားချန်ပီယံစုဖလားရမယ်ဇာတာကိုပါတာဥမာဟူလင် Everest ဆိုကြည့်လေတောင်အမေရိကဖလားအကုန်ယူပြီးအသက်ငယ်လေးနဲ့အာဂျီနာလေစင်ဖြစ်လာတယ်ပြီးတော့ကမ္ဘာဖလားရတယ်ကိုပါရတယ်အရှိမလည်းကိုပါရတယ်ဆိုတော့အဲ့လိုမျိုးအဲ့လိုလက်ကဘာမှပြောလို့မရအောင်ခါလို့အန်ချယ်လိုတီမထွက်ပါဘူးညာBasic company မလွယ်ဘူးเนาะကျွန်တော်တင်တော့ basic company ဘိုင်လီဗာပူးစင်မနိုင်လောက်ဘူးတလားဒါဘိုင်မြူနစ်မနိုင်လောက်ဘူးလီဗာပူးစင်တက်လိမ့်မယ်ကျွန်တော်တော့လီဗာပူးစင်နဲ့အင်တာမီလန်တက်လိမ့်မယ်ထင်တာအဲ့ပဲချမ်းလီဗာပူးစင်ရဲ့အင်တာမီလန်ရဲ့ဒီဘက်ကတချမ်းဟိုဘက်ကဘာဆိုနာနဲ့ဘရီရှစ်တော်မန်တက်လိမ့်မယ်ပြီးရင်ဘာစီလိုနာနဲ့အင်တာမီလန်ဖြစ်ဖို့များတယ်မဟုတ်ပါဘူးရှုံးပွဲတွေကြောင့်အဲ့လိုကြီးကျွန်တော်ကအရန်ကြီးဟိုမဖြစ်ဘူးဟိုဒေါသကြီးရန်ထွက်နေတဲ့သူလည်းမဟုတ်ဘူးကျွန်တော်ဘလုံးပွဲရှုံးသွားโอเคနဲတော့စိတ်ပြက်သွားတာဗောလေဟိုရှုံးပွဲမှာဒေါသတတုံးလုံးဖြစ်ပြီးဒေါသထွက်တဲ့ပွဲဘယ်ပွဲလဲဆိုတော့အညူကာဆယ်ကျွန်တော်1စီးနဲ့ရှုံးတဲ့ပွဲပြီးတော့မနစ်ကညူကာဆယ်ပဲကျွန်တော်1စီးနဲ့ရှုံးတယ်အဲ့နှစ်ပွဲတော်ဒေါသထွက်တာပရီးမီးယားလိမှာရှုံးမှာပြောတော့ဟိုကမရှုံးတာမဟုတ်အဲ့ဒေါသထွက်တာဒါပဲကျန်တဲ့ပွဲတွေကโอเคကြည့်နေရှုံးရတယ်ဆိုတဲ့ခံစားမှုရှိတယ်ဗျာအဲ့ဒါပဲအရင်ကြီးဒေါသထွက်တဲ့မရှိဘူးအရင်တော့ဆိုတော့ရန်ပြေးထန်လိုက်ဗျာကျွန်တော်ရှုံးပွဲထွက်သွားလို့ရှိရင်လုံးချင်သေးမရှိလောက်အောင်ဖြစ်သွားတာအခုကတော့အဲ့ဒီဟာတွေကျွန်တော်အဲ့အစွဲတွေနည်းနည်းလျှော့လိုက်တယ်ကြားပြီမနိုင်ဘူးဘိုင်မြူနစ်ကလီဗာပူးစင်မနိုင်ဘူးအဲ့လီဗာပူးစင်ရဲ့နီးပြအလွန်ဆိုကဘိုင်မြူနစ်ကို၄ပွဲရှိပြီရှုံးပွဲမရှိကစားတာပြီးတော့ဘိုင်မြူနစ်အဲ့လောက်မကောင်းဒီနေ့ company အတင်းရလေအဲ့လောက်မကောင်းကျွန်တော်ထင်တော့ဘာဆိုနာကဒီညဟိုနဲ့ကံမှာ less farmer နဲ့သူလည်း short လို့မရအောင် less farmer ကအဲ့ဆိုအတန်ကိုမတို့နိုင်ထားတာနော်လာလီဂါတခုရှိသလားတတိထားသလားလာလီဂါလောင်းတဲ့လူတွေကျွန်တော်လေသူတို့အိမ်ဝင်နေကောင်းနေသလားအသိငယ်လေးတွေဆိုမဲ့အသိငယ်လေးကသူတို့အိမ်ဝင်နေကောင်းနေစီတူလေကျွန်တော်အင်တာမီလန်သဘောကျရင်အင်တာမီလန်ပို့ပြီးတော့ပို့ဖြစ်နိုင်ကြီးရှိတာဗောလေလူးစ်ကယ်လီယာဝက်ကကကိုနိုဗာရှဲမို့သူမပါနဲ့လို့သူမလုပ်တဲ့ဘူးထုတ်ခံတာထုတ်အောင်မထုတ်ခံမှာပဲဟိုကျွန်တော်အဲ့တယောက်ထုတ်ခံရလဲတယောက်မထုတ်ခံရလဲကျွန်တော်ခြေပါဘူးရတဲ့အကြောင်းမရှိဘူးကစားတဲ့ပုံစံဟာမရှိဘူးတယောက်ထုတ်ခံရလဲကျွန်တော်ခြေပါဘူးရတဲ့အကြောင်းလုံးဝမရှိဘူးဘာလို့မရှိလဲဆိုကစားပုံကြည့်သိနိုင်တယ်ကစားတာဒီပုံစံပဲ cross အောင်မထောင်နိုင်အောင်ကျွန်တော်တခုပဲ cross ဘာလို့မထောင်လဲဆိုရင်တော်တော်လေးအနေထားတော့မတွေ့တာအခုလောဆယ်တော့အလုံးစုံပူကောင်းတယ်လို့ပဲပြောပါဦးလေသူကတော့မနစ်ကအမပေးချက်ယူထားတယ် double ယူထားတယ်စာကမပါတော့ဘူးဒုတိယကြောက်တော့မပါတော့တယ်ပထမကြောက်မပါတော့ဘူးအာဆင်နယ်နဲ့ဘာစီလိုနာချန်ပီယံလိဖိုင်နယ်အဲ့ဒါ dream နဲ့မဖြစ်နိုင်ဘူးဗီယက်နမ်မှာတော့မဟုတ်ဟုတ်တယ်လူးစ်ကယ်လီကဘောစာထွက်လုံးတယ်ထွက်တဲ့ခါအဲ့ဒါအသုံးချခံရတာလူးစ်ကယ်လီကဟုတ်တယ်ဘောစာအရန်ထွက်တယ်
ဘောသားထွက်တဲ့ကြောင့်သူကအသုံးချခံရတာဟုတ်တယ်အဲ့သူ့ရဲ့အားနေခြင်းအတော့လူငယ်သားမလေးတယောက်အတွက်ဒါလမ်းနေမယ်ဒါ straight west ဆိုရင်တို့ကဟိုလိုလေ violent content မို့တဲ့ကြောင့်တပွဲပဲပယ်မှာဆိုတော့အခုကျွန်တော် forest နဲ့ပွဲပယ်မှာကဲဆိုတော့အခုပထမပိုင်းလည်းပြီးတော့မယ်ဟိုဘက်ကပွဲကျွန်တော် Chelsea ပွဲနဲ့ Atletico Madrid ပွဲလေးကြည့်နေပါတယ်ဆိုတော့ဒါကျွန်တော် live season ပေါ့လေဆိုတော့ live season ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပေးတဲ့အားလုံးထူးပဲကျေးဇူးတင်ပါတယ်ဆိုတော့ Facebook live ရော YouTube live ရောကြည့်ကြတဲ့ဘောလုံးပေးတဲ့အားလုံးကျေးဇူးတင်ကြောင်းပြောချင်ပါတယ် comment ပေးကြတဲ့သူတွေအားလုံးရောဒါထူးပဲကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်အားလုံး promise ပေးထားတဲ့အတိုင်းပေါ့လေဒါကျွန်တော်ဘောလုံးဂျာစီလက်ဆောင်ပေးမဲ့အစီအစဉ်လေးကျွန်တော်ဒါ match လာထဲမှာဒါဘယ်လိုပြောမလဲကျွန်တော်စဉ်းစားထားပြီးဖြစ်ပါတယ်ဆိုတော့ match လာထဲမှာကျွန်တော်ဘောလုံးဂျာစီလက်ဆောင်ပေးမဲ့ကိစ္စပေါ့လေဆိုတော့3တယ် official ဂျာစီ3တယ်ပဲဖြစ် official ဂျာစီ3တယ် plus ဒါထိုင်းမိတ်အထက်90ပေါ့အဲ့လိုမျိုးကျွန်တော်စဉ်းစားထားတယ်ဆိုတော့ကျွန်တော်ဘယ်တော့ပေးလဲဆိုတော့ကျွန်တော်နည်းနည်းပြန်ချိန်လိုက်မယ်ပြန်ချိန်ပြီးတော့မှကျွန်တော်ထပ်ပြီးတော့ပြောမယ်အခုလောလောဆယ်နေထားတော့ဒါကျွန်တော်တို့ဒီ match လာထဲမှာတော့ကျွန်တော်ပေးဖို့စီစဉ်ရှိပါတယ်ဆိုတော့ကြည့်ရှုအားပေးကြတဲ့ဘောလုံးပေးသက်တွေ Facebook ရော YouTube ရောပေးသက်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ဆိုတော့ဒီကနေ့စီစဉ်မှာကျွန်တော်နဲ့တူပါဝင်ကူညီဒါကျွန်တော်ကိုဒါအဓိကပံ့ပိုးကူညီပေးတဲ့ one expert ကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောချင်ပါတယ်ဒါနောက်တစ်ခုကတော့ဒါဒီ Chinese New Year မှာ comment မှန်ကြတဲ့သူတွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့အဲ့ဒီကနေ comment မှန်တဲ့ဒါ feedback 3000ကိုကျွန်တော်တို့ဒါမလက်ဖြတ်ကြီးညာပေးပါမယ်ဆိုအဲ့ဒါဆို total 12ယောက်ရှိပါပြီဗောလေကျွန်တော် live 12ခုကနေ12ယောက်လို့ကျွန်တော်အဲ့12ယောက်ရှိမယ်အဲ့12ယောက်ကိုကျွန်တော်တို့ပြန်ပြီးတင်ပေးပါမယ်ဆိုတော့ဒါကိုယ့်ရဲ့ ID နဲ့ကိုပေါက်မပေါက်ကိုလာရောက်ကြည့်ရှုကြပါဒါကြည့်ရှုကြဖို့လည်းဖိတ်ခေါ်ပါတယ်ကျွန်တော် post မှာလည်းတင်ပေးပါမယ်ကြည့်ရှုအားပေးရတဲ့ဘလုံးချင်းကြီးကိုပေးတဲ့အားလုံးအထူးပဲကျေးဇူးတင်ပါတယ်ဟုတ်တယ် PSV လို့အသိပြောတော့မလွယ်ဘူးမှန်တိုင်းပြောတာဒါအခုလက်ရှိချိန်နေရတော့အားလုံးအထူးပဲကျေးဇူးတင်ပါတယ် Facebook ရော YouTube ရော share ပေးကြတဲ့သူတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ခဏလေးပြတချို့နည်းနည်းဟိုဟာလေးတော့ကျွန်တော်နည်းနည်းဒီနေ့ထူးတော့ကောင်းတယ်ဗျအများကြီးပန်းလိုက်ရတယ်အားလုံးကျေးဇူးတင်ပါတယ်ကဲထူပဲကျေးဇူးတင်ပါတယ်